1948年，刘乐也要比刚大嘛，所以大家屋里窗户，男人也经常地等呗，他的手外边，俺的亲啊，大家屋里窗要多的，经常的所以窗外出来比人闹嘛，路人们没撇开眼的都里，窗内起起的喽。那些年嘛木匠，对送外眼的都里嘞，没内部的边。谁家叫苗丹也阿婆呀，大家屋里窗也，那些年嘛木里过跑边呀嘛。男人也没活的压着，不过岁数，俺大岁数没把稳呗。都过人穷个压的，这个屁也蛮过呗，谁打他的都输的。虽然如何，俺的这个国民的把地稳的屁大叫。唐国要来的时候呢，没拉那三十年的嘛。国民的把地过，没得阿等屁经验比，把地稳坏的过，判多大叫。虽然如来判看压的太，把多大包边。啥办嘛？都如果大家屋里唐里的卡的担保咱们好呗。阳光堂的阴森堂嘛，都快比塌塌塌边。三楼快干了，阳光堂我要多的手把了，阳光堂我要钱呗。最熟络的龙爱的 BB， 堂外追的龙的他们那个么啥呗？他们那包的西班牙鸡骨，包龙干的了万干呗，干不干苗瑞过来，准备加的嘞。二里多钱嘛，堂母鸡没事把给果然要了呗，都如果倒满那包，兄弟们第六时间来也打把路标兵呗。都罗配个冷不看呗，输不你了。吃钱买桃木的要过，帮某人阿对打的多外看呗。都罗纱布随身背着的边，要不一点看嘛嘞？桃少女也十分的胆小，一没呀葫芦标着。桃木几个都也少女过，也不能对表媳妇娘家给的。第六呢，都罗配下，相公桃你嘛眉目间来眉目那边，啥到手了个嘞？桃我随身背着的边，应该你拉包家的，奴才不累，帮某女。学生部队叫，唐家的那张不丢呗，调外大出来的路呗，说白了别，别的那个，相公唐哥，我你三妈就要了那个你啥大别，我你三妈就调，可送那边的嘛，相公唐爷可送江源东边的，唐家派票兵某个垃圾大包，走路派个嘞，我你那边说了，买那手机差别，我你边多的提，三那边家的说呗，我你边多比的闹嘛着，唐阿那边女的别的那这边，阿那边女哈。都如果唐文家主管背来点点，剩下的破旅家嘞，都如果二里六庙，唐文家主管背也没拿手边，三那特别加边要边。老板嘛，阿那班女哈，看那人粗布女的都如果，大家屋里唐的表母，谁人来多大呗？都如果嘞，唐家大哥，表外大穿的都老呗，谁他妈他来多讲？白唐屋表表，没木不包。第六呢，唐表没见嘛着，剩下的破哈，应该呢不背来点。哎，你为啥对呢？都，我是不对，没不对，哎呀，来对，都会的办呢。大家屋里唱歌，表大家的说白了呗。像我不那个呢，大家屋里唱要看你一听，这两种最早苏联哪个的？唱不过要嘛呗，写到的说呗。唱的要着，唱不起也看不着，他们没啥的无聊都没大叫。都那个嘞，没啥呀的无聊偏皮大包。哎呀妈的，没唱不起个，唱把呀都一个苦逼，都那破歌没那啥最看到的呗。大家屋里唱也没事，你呢？追的没那啥干着，见着呗。唐伯爷对哈，都如要要钱嘛呗，不理你个金龙的说啥呗。俺的老爷看你丫头嘛呗，这吃唐上女要哪边？都如破个七条腿那根，六条腿那拖，送你往老那了不？看那家嘛，唐母几个阿龙个也看那边，那要着多摊开呢？相公唐嘛，保家没母个怎么样？大家屋里唱要要钱嘛呗，苦路少不了地看来也大叫。高多年数的路家差了边，就那路路男人也都买瑞个，苦路没有十三呐，不老的木八年呢，过不了这大坡边。唐木几个嘞，都过过不了这羊毛手边，高多年个都过人了地呢，差头边，吃了那干菜那边，边上呢都路坡个，那要着路看那干菜边，帮人摊开来的。大家屋里唱嘛，所有的苦西的边，俺那个爸来说言，路的要得言，啥月的月白给我们说的所有呗。好吧嘞，这看来路的要得人，三月的也白工嘛叫，都如破个嘞，爸妈工不领的大庙，别的那下大庙里面都接着呗，啊大年呢也着大包，啊看来马上要着日子，不能摊开别的闹嘛，桥塘旁处的路基下了嘞，大大个嘞，悠悠拉拉么好不别，不能摊你的，都如不空为包干的，修坟的那点年币，路包干的东高高东高边难下拉拉，都如些个要比说了呢，得要请我查看人。陪南明的姑娘买过表看呗，路人也高大不？
Losing out the near malay. A pain amiga, umon e swing. A shake a ugo chobi. Namon e lo, piohang nabia. A genario gale. Go ye a pain amagoro. A shake a ning, a damacon and woo sobi. Ube debio yare. Ari madin, to ro biohang the loom of yoya gonga sobi. Let the two by agree, lobian yobia. Now so much homujiga. Long may be when he lay melo three be lima. Uneng aye betanaga, be dore sobaro. A log I made any amale. Goga see ye so ye. Menga basam yaji shi de gome. Po yaya meso be jide. A loganga, jauna lupe yenle. Menga kabaina beso be, jibian yo. Bebega mamma lupuvia. Dilona duro yola bigre, shyla nela jara. Yenning ana I jolama, be dore. Dagale durugo than alu and abbe like dam hobu. Shangong tongigani palare. Turu ye sadi a dosuari, a wee sarugo, tong soniga, quay unijarane, a low show ni luta da rabia. A genaru ye bisiman amyago, go you be, Turugo, a wee sarbo, the so mebby and be de lusure. Canajaro, Turugo, Varanama, nay out the rebby and cotopi, Piagoro kainabo. Piagoro de niamale, shaga dime be de duga, Piaza meara ru, Turugo, jowni dane, a titi and gong of pinny da ro so ye, Piara, Michikuda de gong is obi. The cartai bianovia. Durugo yade durigale, a genna paia ribe. Pioyayin, Luzo the corriga, Durugo piara meshikoda de gongi lupiobi, shaidago, under the necanayade subarovia. Then ilo, shyla in his like lobi, Nyao doma, tamela juide. Juide tamingale, Shango toma, Duru chiona can be cadet, lonely santa membe. Tamela juida, bahem amaba ubia. Pema salin in a bombitare. Eddie Tamilago, Lenna soap, saline a do sighing, Durue tenago, chishin la yarrobo. Now your menangana I told a chain. Piashikura gani sabi, a yegan, piancayaro rabe. Nena de niamale, nay out of the way yegan go doyabi, leja, nena de yare. Yegale ludrao yaram hobu. Ludiago, damagam yard chasabe yarabia. Now pedore kale, in the yellow the damam shiu. Genu tare, mirin shi yibo, song yong time be, doyare sobe. Chetanaga, do say out where, Tainwalu yade, Eddie Mijin Shiri Boma. The only deal, Yenachin and time be. Now pay to Yara Joe. Pay the gene in it, send out the gibi dobia. Now pay to a bibianaro. Alongo bona tangan be. Jama ye dwe, Lolo yame lupiore. Through Jama ye dresso be, Loya de Lodi Garo. Sabaje, she cat, meong po, lambian, Eddie Lodi bebo. Eddie do Lolo yame lupio be, Tona and I. Durugo nay out the way, dancing kayin corto doyare. Searo porigale, Durugo bezi called water soda, Baduma medija bubia. Palo le soin, Badugama gomo mejiabe, Mijigo bengojiin, Bayari coranago, Lido yalo sovaro. Oyodo, Jama yaloame loga, Jason bong other jolla shide, Sabaje lo yoni pinide. Duru poriga, Shangoani lare duri pidajo. Sabaje po ninida da, Jason om yam buddha durim hobu. Dio. Through Zabama J. Deli, Payaji, a Jaynunza Milibes over Now, so, Sinia Jare, Genariga, Lopongai Mobiobia Lema, Simbi Dwarabia. Then a long day gani male, Tamataras Badin in Mepilo Sobi, a peer beta in it, Aya Weneca, Lena Chongo bought Tombi, Winey Amelo Sode. Yabin Dula Gideca, Adilu Melodia Gong, Debello Bioro. Through Purile, then Yalong Pompom Ejebe, a being a chidan jara net, but let lamb. Let me be whiny at a sobarovia. The ghetto, Paya Suragale, Oto song at a genda babe. A genda pida jump, Yabema, Tule tong canema beniara jump, Balolo be lana malavia. Tong tago madi did it, Duro de Puelungaro, Moling anima, Ibio dojarabo. Manasa temesare a kama, bones and when it tame tabagan yare. Tadano meao. Hinga, a dee you a yellow bunet, Nabi let us say yare sobaro. Sharing a bigale. Terishanamu, Salu Sime Bidalo. Diva Jilum Biogale, she sing on Sibi Biotaram Hodaja. Hinwe Biotema, Nibin, Yabinwe, Mijigari, Digonwe, Miran Barelo Surebia. Yene by a dying tree a karma, Sima Barbe. Wadala treaded a scene, she jeje chet had it. Len alone of Wadadaro, Boyada Bobia. Now by my dear daga, Tonema Manasa soyen. Hinwe so hint the quenet, Yene da soyen. What da lay on sad on the donzi? Pay a melo the matavi met. The Kerangaro, she long yo ye, she jeje lended the wadaye in it, yara babe. Sanjay Yogani, a song bian yaw deca. Duru tongyaga zaga beat her there. A way sabo the zonzi dega,
တချို့ကအင်ဂျီတချို့ကလုံကြီးတွေအခိုးခံလိုက်ရတယ်ဗျအခိုးခံလိုက်ရတဲ့သူတွေကလည်းဘယ်သူမှမတိုင်ရကြဘူးဘာလို့လဲဆိုရင်ပစ္စည်းအပြောင်းအရရှိတယ်လို့အတန်မကြားခြင်းဘူးဆိုတဲ့တန်းသေးရဲ့စကားကြောင့်ပဲဆိုပါတော့ဗျာနောက်ရက်တွေမှာတော့စံချိန်ရုံကတတ်မှတ်ထားတဲ့အထွန်းနှုန်းအထိကျိတ်ပေးနိုင်လို့အရိုက်မခံရတော့ဘူးဆိုပဲအဲ့ဒီလိုအရိုက်မခံရအောင်ကလည်းနှစ်ဖူးကချွေးချိန်မကျတဲ့အထိလှုပ်ပေးကြရတာပေါ့ဒီလိုနဲ့နောက်ရက်မှာသူတို့ကိုအိတ်ထောင်ကြီးပဲပြောင်းပေးလိုက်တယ်။အဲ့ဒီပြောင်းသွားတော့လေဟိုကတန်းစီတွေကသူတို့အဖွဲ့ရောက်ရောက်ချင်းပဲမြေခွေးလက်စီခေါ်ထုတ်ပြီးဒုံးနဲ့တယောက်တစ်ချက်အသက်လွတ်ရိုက်တော့တာပဲဗျ။ဘာလို့ရိုက်တာလဲဆိုရင်အသက်ရောက်လာတဲ့သူတွေကိုဥချိုးလိုက်တဲ့သဘောပေါ့ဗျာ။အိတ်ထောင်ကြီးရောက်တဲ့အခါမှာအရင်ကဖះရှိခိုးရင်၅ဘာတီလာလောက်ပဲရှိခိုးရပေမဲ့ဒီမှာကလူကြီးတွေလည်းရှိတော့ပရိယွတ်နတ်ပင့်ဘာညာတွေပါဆိုရတာပေါ့။မနက်ခင်းဖះရှိခိုးပြီးတာနဲ့နောက်ဖေးသွားဖို့ကိုတိုးခွင့်နေရတယ်လို့ဆိုတယ်။ဘာလို့လဲဆိုရင်အိတ်ထောင်ထဲမှာရှိတဲ့လူတွေအကုန်လုံးနောက်ဖေးသွားဖို့ကိုနိုင်ဝက်ပဲအချိန်ပေးထားတာကြောင့်ပေါ့။အဲ့ဒီနိုင်ဝက်အတွင်းမှာနောက်ဖေးမသွားလိုက်ရတဲ့သူတွေကတော့တနေကုန်အောင့်ထားပေရောပဲ။အိတ်ထောင်ကြီးမှာကအိမ်သာနဲ့ဘာနဲ့ဖြစ်သွားတာကြောင့်မနက်ခင်းအိမ်သာမတက်ရတဲ့သူတွေကညနေအိမ်သာတကားပြန်ဖွင့်တဲ့အချိန်မှပြန်တက်ရတာပေါ့ဗျာ။အလုံးစင်းရပြီဆိုရင်လဲရောမခေကဝေဝဲကျွန်းနေလို့နှစ်ယောက်တရွဲ့တန်းစီသွားရပြီ။လမ်းလျှောက်တာနှင်းရင်ချိန်နဲ့အရိုက်ခံရတယ်။နွားရီမောင်းသလိုကျိန်တုံးနဲ့တိုးလိုက်ရိုက်လိုက်နဲ့ခေါင်းမော့ကြီးခွင့်မရှိပဲကိုတော်ဝင်ကြတဲ့အလုပ်စီသွားရတာပေါ့စဘာကြိတ်တဲ့တာဝန်ကြရင်နှစ်ဖူးကချွေးချင်းမကြအောင်လောက်ရတဲ့အပြင်စဘာမော်တွေကတ်ပြီးတကိုယ်လုံးရှားရံတာပေါ့ရေကလည်းဝဝမချိုးရတာကြောင့်ညဘက်ဆိုရားတဲ့ဒုက္ခခံရတာပေါ့ဗျာရေဆွဲတဲ့တာဝန်ကြရင်ဂါလန်တရာဆန်းတဲ့ရေစီကြီးကိုနွားလဲပေါ်တင်ထားပေးတယ်အဲ့ဒီနွားလဲထိတ်ကနေနွားနေရာမှာလူလေးယောက်ကတယောက်နှစ်ဖက်စီဆွဲရပြီးနောက်ကလူ6ယောက်ကတွန်းပေးရတယ်အဲ့ဒီရေလဲကြီးကိုအဝီစီတွင်းကနေစပိုးဆောင်အထိတနေ့6ကောက်ပြည့်အောင်လူအလဲလဲလှုပ်ပြီးရေဆွဲရတယ်လို့ဆိုတယ်ဗျဖိုးကြီးဆိုတဲ့စပိုးဆောင်ရောက်တဲ့အခါမှာစီတဲကရေတွေကိုရေနံသီတန်ဖိုးအဟောင်းနူနဲ့ဆွဲပြီးရေဖြည့်ပေးရတယ်ပေါ့ဗျာအဲ့ဒီလိုလူစစ်စစ်အဖြစ်နဲ့နွားနေရကနေဝင်ပြီးရေဆွဲရတဲ့နေ့တွေဆိုရင်တကောလုံးနာကျင်ကတ်ခဲပြီးနောက်ရက်မနေ့မထနိုင်အောင်ကိုခံစားကြရတယ်အစိုးရကအကောင့်အနေနဲ့ကတော့ရေဝဝမချိုးရတဲ့သူကသူတို့ရေဆွဲတဲ့နေ့ဆိုရင်အတိုးချပြီးအာရပါရရေချိုးလို့ရတယ်ဆိုပါတော့ဗျာပဲခွက်တာဝန်ကြတဲ့နေ့ဆိုရင်လဲစံကြိတ်ရတယ်လို့စုံနေနဲ့ချွေးတီးတီးကြအောင်ကြိတ်ရပြီးကြိတ်စုံတစ်လုံးမှာလူ3ယောက်ကိုမနက်3တင်းညနေ2တင်းထွက်အောင်ကြိတ်ရတယ်လို့ဆိုတယ်လမ်းမြင့်တာဝန်ကြတဲ့နေ့တွေဆိုရင်အခုမြို့ပေါ်မှာမြင်နေရတဲ့လမ်းကျဉ်ဆက်ကဘိန်းလုံးကြီးကိုပိုက်ဆံကြိုးတွေနဲ့ခါမာတိုင်းဆွဲပြီးထောင်ကိုမနက်ပိုင်းတစ်ပတ်ညနေပိုင်းတစ်ပတ်ပတ်ဆွဲရတယ်ဗျစားတာချင်းမှာလမ်းကျိတ်ဒလိန်ညုံကြီးတွေကိုနှစ်ယောက်ထဲပဲဆွဲခိုင်းတာကြောင့်ဘိန်းလုံးကြီးကမရွေဘူးဆိုရင်ကျိန်တုံးနဲ့အရိုက်ခံရတယ်။နောက်ပိုင်းမှာလေးယောက်ဆွဲရတာကြောင့်တယောက်နဲ့တယောက်ညာတန်ပေးပြီးဖြည်းဖြည်းချင်းဆွဲရတာပေါ့ဗျာ။ဘလောက်ပင်ပန်းလိုက်မလဲစဉ်းစားစာကြည့်ပြီးတော့ဒလိန်လုံးဆွဲတဲ့ခါကကြိုးကိုဖြုတ်လိုက်တာနဲ့တပြိုင်တည်းအချင်းသွားတွေခမညာဖင်ထန်ကျသွားပြီးတော်တော်နဲ့ပြန်မထနိုင်ကြဘူးဆိုပဲ။ဖိုလ်ကြီးအကူတောင်းဝန်ကြတဲ့နေ့ဆိုရင်လူ3000ကျော်အတွက်ချက်ရပြုတ်ရတဲ့နေရာကြီးမှာတနေကုန်ခိုင်းသမျှအောက်ခြေသိမ်းအကုန်လုံးလို့ရတာကြောင့်ပင်ပန်းပေမဲ့ပင်ပန်းတလောက်အကျိုးရှိတယ်ပြောရမယ်။ဘာလို့လဲဆိုရင်သူတို့နေတိုင်းစားရတဲ့ဝသားဟင်းထဲမှာစီလုံးဝမပါဘူး။ဝသားချက်တယ်ဆိုရင်လည်းလက်နှလုံးလောက်အတုံးလေးမှာအသားကတခါတလေရပြီးအစီအခောက်တွေပဲရတဲ့နေ့ဆိုရင်သွားရောပေါ့။အခုလိုဖိုလ်ကြီးအခုလုံးတဲ့နေ့ဆိုရင်တော့တယောက်ကိုဝသားတုံးသုံးတုံးစီနဲ့ဟင်းညီပေါ်ကရေပေါ်စီမက်ခွက်တစ်ခွက်စီရတယ်ဗျ။ဖိုလ်ကြီးကရတဲ့စီကိုတင်ထားရင်နောက်ထပ်3ရက်လောက်ထိစားလို့ရတယ်ဆိုပါတော့ဗျာ။မြောင်းထုံမြောင်းပေါက်တောင်းဝန်ကြတဲ့နေ့ဆိုရင်မြက်ပင်နေနဲ့ရောပြီးပေါက်နေတဲ့ဟင်းရွက်တွေကိုခူးပြီးတချို့ကလည်းငပီလေးနဲ့အတိုးမြှုပ်လှုပ်စားကြတာပေါ့တချို့လူတွေကတော့ညနေကရတဲ့ဝသားကို၄ယောက်၅ယောက်စုပြီးဟင်းရွက်လေးနဲ့ပြန်ချက်စားကြတယ်ပြန်ချက်တာကလည်းဘာယာတွေမသိအောင်ချက်စားရတာဗျလွဲတာမဟုတ်ဘူးဟိုကတိရနဲ့ချိန်ထုတ်စာမိမှဆိုတော့ဝသားနဲ့ဟင်းရွက်တွေကိုနှိုးစီပူးလေးနဲ့ထည့်ပြီးအိမ်သာတဲ့သွားချက်ရတယ်နေတိုင်းအသားကြီးတက်တက်စားနေရတာထက်စားရင်အသီးရွက်လေးနဲ့ပြန်ချက်စားရတာတော်တော်လေးစားကောင်းနေဆိုပဲစားအုပ်ထဲမှာတော့ဆရာကျော်မြတ်တန်းကအိမ်သာနဲ့သွားချက်ရတဲ့ဟင်းမှုပိုကောင်းနေသလားမပြောတတ်ဘူးလို့တော့ရေးထားလိုက်သေးတယ်ဗျရေချိုးတဲ့အခါမှာလဲထမင်းစားတဲ့ဓမ္မကံများကိုရေချိုးခွက်အဖြစ်အသုံးပြုရတယ်ချိုးရင်လဲရေကန်ဘာယာရဲ့အမိတ်အတိုင်းရှေ့တလန်းတိုးခွက်ကရေကန်နဲ့နှစ်နောက်တလန်းဆုပ်ရေချိုးဆိုတဲ့အမိတ်အတိုင်းလိုက်နာပြီးမှရေတပကံများချိုးရတယ်ဗျရေသုံးခွက်ချိုးပြီးရင်ရေတွန်းရတယ်ခြေတွန်းတာကလည်းဘဲကလာဆက်ပြတွေပါတွေပါနေမလဲဗျလက်နဲ့ဟိုးပွတ်ဒီပွတ်လုပ်ပြီးဒုတိယကြိမ်သုံးပကံထတ်ချိုးရတယ်ဒုတိယသုံးပကံထတ်ချိုးခြေတွန်းပြီးတော့တတိယကြိမ်သုံးပကံချိုးပြီးရင်ရေချိုးတဲ့ကိစ္စပြီးပြီပဲ
ဆိုတော့တနေ့ကိုရေကိုးပကံမဲ့ချိုးရတယ်ဆိုပါတော့ဗျာဒီလောက်စံဖွဲမော်တွေပဲမော်တွေနဲ့တခေါလုံးရရန်နေတာရေလေးတံပကံကိုကွက်နဲ့ဘလို့လို့အဆင်ပြေမလဲဒါကြောင့်ညာအိတ်တဲ့အခါရှားရန်ကြတာပေါ့ရေချိုးတဲ့အခါမှာဘလောက်ညစ်ပတ်ဆုပ်ပြတ်တယ်လဲဆိုရင်ရေကံပါရတွေကအကျဉ်းသားတွေကိုနာမည်မခေါ်ဘူးဗျအကျဉ်းသားတွေရဲ့ယောက်ျားအင်္ဂါကိုနာမည်ပြောင်းပေးထားပြီးဥပမာအရှိကြီးဘုဒ္
ဲတနင်္ဂနွေနေ့မှာတော့အကျဉ်းသားတွေကိုအနာပေးတယ်အဲ့ဒီနေ့ကတော့လုံမစင်းရသလိုနေ့လယ်ဘက်တွေမှာလည်းအဝတ်စားလျှော်ဖို့ဆက်ပြဝေပေးတယ်လို့ဆိုတယ်ဆက်ပြဝေပေးတာကလည်းဆက်ပြခဲမဟုတ်ဘူးဆက်ပြရည်တွေဝေပေးတာဗျအကျဉ်းသားတွေခင်ဗျာမှာလည်းအဝတ်စားတစ်စုံအပြင်အပူမရှိချာတော့သူတို့ဝေတဲ့ဆက်ပြရည်တွေကပိုတောင်ပိုနေသေးတယ်ဆိုပါတော့ဗျာဥပုံနဲ့မှာဆိုရင်ဥပုံစောင့်ဝင်ရတယ်အဲ့ဒီလိုဥပုံစောင့်မဲ့သူကိုညနေပါပေးမဲ့ဝတာဟင်းကိုမနေ့ကလေးကပေးထားတယ်ဆိုပဲဒီတော့အချင်းသားတွေကလည်းတယောက်နဲ့တယောက်နားလည်မှုယူပြီးဥပုံစောင့်ကြရင်မနေ့ကဥပုံတည်းရဲ့ဝတာကိုနှစ်ယောက်မြစားပြီးညနေကျဥပုံမစောင့်တဲ့သူရဲ့ဝတာကိုမြစားကြတာပေါ့ပြောရရင်မနေ့ရောညနေရောအသားဟင်းလေးနဲ့စားရအောင်ကြံဖန်ကြတာပေါ့ဗျာအဲ့ဒီလိုသူတို့အကြံဖန်လုပ်နေတာကိုထောင်းအာနာပိုင်တွေသိသွားတော့ဥပုံစောင့်တဲ့သူတွေကိုအဲ့ဒီနေ့မှတတ်တတ်ခွဲထုတ်လိုက်တယ်ဗျဒါနဲ့ပဲအဲ့ဒီကိစ္စတခန်းရသွားတယ်ဆိုပါတော့တကယ်တော့ထောင်မူးကြီးနဲ့ထောင်အာနာပိုင်တွေကဗုဒ္ဓဘာသာမဟုတ်ဘူးခရစ်ယာန်နေဗျဒါပေမဲ့ဝန်ကြီးချုပ်ကဘာသာရေးလိုက်စားတဲ့သူဖြစ်တာကြောင့်သူ့အကြိုက်လိုက်လုပ်ပေးရတယ်ဆိုလဲမှားဘူးပေါ့ဗျာထူးထူးဆန်းဆန်းအနေနဲ့ထောင်ထဲမှာလဲထောင်ကတီထောင်ထားတဲ့ဂျာနယ်တောင်းဆိုတဲ့အငိမ့်အဖွဲ့ကြီးရှိနေတယ်ဗျအဲ့ဒီအငိမ့်ကြီးရဲ့ထူးခြားချက်ကတော့ငါ့သူရှိရှိမရှိရှိအတင်းလိုက်ကတာပဲတခန်းကိုတညာနှုံးနဲ့လိုက်ကပြီးမကြည့်ကျင်လဲကြည့်ရတယ်လူရှင်တော်ပြက်လုံးတွေကပေါက်တဲ့ကိရတွေပြက်ပြီးလက်ခုံမတီးကျင်လဲတီးရတယ်ဗျဘာလို့လဲဆိုရင်ကျိန်တော့ကြလို့ပဲဆိုပါတော့အဲ့ဒီညမှာဆိုရင်အငိမ့်ကားမခန်းကတန်းစီကဆရာကြီးပဲသူကဆေးကြောက်လေးရှူလိုက်အငိမ့်လေးကြည့်လိုက်နဲ့ဇိမ်ကျနေပြီးအောက်ကကောင်တွေအငိမ့်ကပြတာကိုမရည်ကြရင်လက်ခုံမတီးကြရင်ထထရိုက်တယ်ဆိုပဲတခါတလေဘာမှမဟုတ်လဲဆေးကြောက်မူးမူးပြီးအသက်လွတ်ဆော်ခံရတဲ့ခါတွေလဲမနေဘူးပေါ့ဗျာထောင်းဝင်းစားအနေနဲ့တလားတစ်ချိန်ထောင်းဝင်းစားတွူးခွင့်ရပြီတခါတွေ့ရင်လဲ15မိနစ်ပဲအချိန်ရတယ်အိမ်ကမိသားစုကထောင်းဝင်းစားလာတွေ့ရင်ထောင်းထဲကအကြောင်းတွေအပြင်ကိုမပြောဖို့နဲ့အဲ့ဒီလိုပြောရင်အသေးဆော်ခံရမယ်ဆိုပြီးချိန်ချောက်ထားတော့အချင်းသားတွေခင်ဗျာမိသားစုကိုလဲနေရတာအဆင်ပြေပါတယ်ဘာညာပဲပြန်ပြောရတာပေါ့ပြီးတော့အိမ်ကပို့ပေးထားတဲ့စားစရာတောက်စရာတွေနဲ့အဝတ်အစားတွေကိုလဲထောင်းအဆောင်တွေကပဲဖြတ်ခုတ်ယူထားတာကြောင့်နောက်ပိုင်းမှာအိမ်ကိုထောင်းဝင်းစားလာမတွေ့နဲ့တော့လို့ပဲမှားလိုက်ကြတော့တာပေါ့ဗျာဒီလိုနဲ့တာယာဝရီထောင်းကိုရောက်ပြီး6လလောက်အကြာမှာထောင်းရဲ့သတင်းတွေကအပြင်ကိုပေါက်သွားပြီးသတင်းစာတွေတည်းထိပေါ်ပြတာခံရတာကြောင့်လူလူကြားထဲမှာတော်တော်လေးအုပ်အော်တောင်းတင်းဖြစ်သွားသေးတယ်ဗျအဲ့ဒီမှာတင်ပြည်ထရေးဝန်ကြီးဌာနကနေစုံစမ်းရေးကော်မရှင်ဖွဲ့ပြီးထောင်းတွင်အကြမ်းဖက်မှုတွေကိုစုံစမ်းဖို့လုပ်ကြတယ်တကယ်တော့စုံစမ်းရေးကော်မရှင်သာပြောတာပါငါမယုံရင်ငါမရမေးကြည့်ဆိုတဲ့သဘောပဲသူတို့အချင်းချင်းကပြည်ပြည်သားတွေဆိုတော့စုံစမ်းဆစ်ဆေးရေးလာလာမလာလာသူတို့အချင်းသားတွေအနေနဲ့ဘာမှထူးထွေပြီးပြောင်းလဲမသွားခဲ့ဘူးဆိုပါတော့ထောင်ဆေးရုံအနေနဲ့ကတော့အဆောင်တစ်ခုကိုဆေးရုံလုပ်ပြီးဖွင့်ထားပေးတယ်ဆေးရုံဖွင့်ထားပေးတယ်ဆိုပေမဲ့ဆေးဝါးပစ္စည်းကဘာမှမရှိဘူးဗျဆရာဝန်ဆိုတာလဲအမြေသာခံထားတာလူကမရှိတာများတယ်ဘာလို့လဲဆိုရင်ထောင်အတွက်ထောက်ပံ့ထားတဲ့ဆေးဝါးတွေကိုဆရာဝန်ဆိုတဲ့လူကအကုန်ယူပြီးအပြင်မှာဆေးတိုက်ဖွင့်ကုစားနေတာကြောက်မယ်ပေါ့ထောင်ဆေးရုံမှာတော့ကုမောင်းသားတွေကပဲဒိုင်ခံကုပေးတယ်ဗျဘာယောဂသမားပဲလာလာဘာတွေဖြော်ထားမှန်းမသိတဲ့ဆေးအဖြူကြီးတစ်ခွက်ကိုတိုက်လွတ်တာပဲဖြားလည်းဆေးဖြူကြီးအနာပေါက်လည်းဆေးဖြူကြီးဘိုင်းနာလည်းဆေးဖြူကြီးပဲပေးတာကြောင့်မင်းဘူးဘက်ကအကျဉ်းသားတူထောင်ဆေးရုံကနေဆေးဖြူကြီးတောက်ပြီးအပြန်မှာတည်သွားတယ်ဗျဒါကြောင့်နောက်ပိုင်းမှာအကျဉ်းသားတွေဘာယောဂပဲဖြစ်ဖြစ်ထောင်ဆေးရုံမတော်တော့ပဲတူနဲ့တူဖေးဖေးမားမားကူညီရင်းဒီအတိုင်းပဲနေလိုက်ကြတော့တာပေါ့ဗျာထောင်ထဲမှာနဝင်းအချို့သောအတန်ကတော့ထမင်းဆွဲထမင်းဆွဲဆိုတဲ့အတန်ပဲအဲ့ဒါကဘာကိုပြောတာလဲဆိုရင်ထောင်သားတွေအကုန်လုံးဖိုလ်ကြီးစီလာပြီးထမင်းလာယူဖို့ပြောတဲ့အတန်ပေါ့အဲ့ထောင်တဲ့ဖိုလ်ကြီးကနည်းနည်းလှမ်းလာကြောက်ကို့ဓာမကန်များလေးကိုယူပြီးထမင်းသွားယူကြရမှာနေပူရင်ပြဿနာမရှိပေမဲ့မိုးရွာရင်တော့ဒုက္ခရောက်ကြတယ်ဗျနေပူတာကလူနည်းနည်းအပူခံလိုက်ရင်ဘာမှမဖြစ်ပေမဲ့မိုးရွာနေတဲ့အချိန်ဆိုရင်လဲတဲ့ရဝက်စားကလည်းမရှိသလိုတစ်စုံနဲ့ရှိတဲ့အဝက်စားလည်းရေဆိုးမခံနိုင်တာကြောက်ကိုတုံးလုံးချွတ်ပြီးပဲထမင်းသွားယူရတာပေါ့ယူနီဖောင်းစင်တူနဲ့ပဲဆိုပါတော့ဗျာအပြင်ကလူတွေသာမြင်ရင်ဘယ်ကလူရိုင်းတွေရောက်လာတာလဲလို့တော့မေးခံရမယ်ခင်ဗျ
Same gong there at Hugado. Turu poeha, Dunga remo, Tonga joy at Hemi Henry, Jay may be sana be met. The jigre o Tonga nijada a boji du kamia, Masana in shabe, yea jaja labia. A bodo pigo jibi, same a gong pimmy be met. Tonga magale, Tong mim yong mimagan and solo pinido, same a gong yoga lobby, Bama madan and jabu bo. Eddie the jigre udigo, nesed aja, the mubia, Turuga lunga rulu, a jaina makana in aja, Baya riga, below load the less so yen. Ogada jinka kainane, tangtalo kainabe. Ogada yinsuda, Piashima, Mataya, Lauchi kainbi. Ogada da kayoyen, Yabego, let to be the jay. Now the kayoyen, let de go, let to be the jay. Donga myayoyen, Bebego, let to be the jay. Shenga the lo, kakainjarabe. The jigger uriha, Bada yego, lame at harder to remo. Turu kainarugo, meili sansan sansan, lojayare so warabia. The girl tong anabaniha, Korean ipidajo. Boda bada go later, the jigger urego. Say that chone like that the bomb unit, Lokan Yarabia. Lungerulo and Nakambi, Nesa Makanyabe, Bada yego, Lemia Tare du Reporto. Say the Bansaya, Gigi Mamago, Tigai Dwari, Pura Mabe. A bodu dema, Siasan the Bontare Chinga, Nature Rigoda, Juju Chunjon, Taikai Lade Duri, Bada Jop. Digonego, Didi Gigi Pianchame, Lonely Lo. Durugabe, Piantain Be Tayare, So Barabia. Tawana by Nuga. ตุรุลุนทายายีตมารีโกรอตะละตะคาขอบีทองอานี่ลำแม่ทูบีถั่วจินลาลุเมจาเดเปียดาใบแม้ตุรุก็รอมะถั่วพูลุเวเปียวบีติ้นคันนี่จาดาบ่ลำแม่ทูบีทองอานี่ถั่วเดซอดานองๆนายายีเนี่ยปัดตะบีบามามะลุดอบาบูอะคูลุเข้ดาฤกาแลม้าตวาดาจองต้องมันมาเลยโซเดคันวนเจ็ดดิโกอะซูยาสิช่อละเดนยาดาบ่เปียอะดิโลช่อละเดเนี่ยคาตะสันยาเยสกั้นเยท้องกันเจ็ดเลยโลเดเดเปียเยสกั้นกะกั้นกั่วยินเลยไอ้ดิอะจินดาโกลุ่มะเปวู တကယ်တော့ထွက်ချင်တဲ့အကျဉ်းသားတွေကတော့ခံဝင်ကလေးလက်မှတ်ထိုးပြီးရဲစခန်းကိုလက်ထိုးထားရတယ်။အဲ့ဒီကြမှာလွတ်တယ်ဆိုပါတော့သူတို့အဖွဲ့တွေကတော့ဘယ်သူမှလက်မှတ်မထိုးတဲ့အခါတယောက်ချင်းကိုခေါ်ပြီးအသက်လွတ်ရိုက်တဲ့ခံကြရပြန်နေပြ။အနေကလည်းကြာလာအထူးထောင်းခံရပါလေများလာတော့သူတို့အတွက်ရိုက်တဲ့ဆိုတာထမင်းစားရေတောက်လို့တော့ဖြစ်လာပြီ။အနာခံနိုင်တဲ့နည်းလမ်းတွေတော့ရှာဖွေနိုင်နေဆိုပ
Nene anata dare so warobia. A genaru kamia, terenzale mamma mapaya, jaggering ale machisuro. Benny bella yoni lesuraro, the sham di jababu. Tao dan diga, dini bani ledu. Wadula biga, baniani, yama ledu, mejare. Turu melu, genaruga mapina musuin, chindone jaidurabe. Taya wuri toma, gena ui, don't on your shibi. A lampu community party when lea jonet, a lani community party when nea joshi ebia. Sia jomia danuga, a lampu community tema bawen be. Tone ma yoni de, a lani rene. နပါတီညညရေကိုညီမျိုးစုံနဲ့ကြိုးစားကြပေမဲ့ဘလို့မှမရခဲ့ဘူးဆိုပါတော့ပါတီအထပ်ပိုင်းလူတွေကနည်းနည်းညီညွတ်တလို့ရှိပေမဲ့အောက်ပိုင်းကလူတွေကတော့ညီညွတ်ဖို့နေနေတာတာဒူပုတ်ကိုချင်းရင်းနှီးမှုဆိုတဲ့အခြေခံလောက်လေးကိုမရခဲ့ကြဘူးလို့ဆိုတယ်ဒီလိုနဲ့နောက်ရွယ်တွေမှာပြင်ပကပါတီဝင်နေတဲ့ထောင်ထဲကကွန်မြူနတီသမားတွေကအဆက်အသွယ်တွေရလာကြတယ်ဗျပြင်ပဘဟုကော်မတီရဲ့ညွှန်ကြားချက
ပြင်ပကပါတီနဲ့စက်သွယ်မှုရလာတာကြောင့်ရောဆိုပြီးငရဲကန်းလိုဖြစ်နေတဲ့တာယာဝတီထောင်ကိုဖောက်ပြီးထွက်ပြေးကြဖို့လောက်ကြရောဗျထောင်ဖောက်ပြေးတယ်ဆိုတာလွယ်တဲ့လို့တော့မဟုတ်ဘူးထောင်ရဲ့ညှင်းပန်းနှိမ့်ဆက်မှုကလည်းရော့မသွားတဲ့ပြင်ပို့ပို့ဆိုးလာတယ်ဆိုပဲဗျ ပြင်ပပါတီနဲ့ဆက်သွယ်ပြီးထောင်ဖောက်မယ်ဆိုတော့လေအပြင်ကနေထောင်တကားဖွင့်ပေးနိုင်တဲ့အင်အားမရှိတာကြောင့်အကျဉ်းသားတွေမှာကိုအားကိုကိုးပြီးဖောက်ထွက်ရတော့မှာပေါ့အဲ့ဒီလိုဖောက်ထွက်မယ်ဆိုရင်အရင်နှီးများတယ်ဗျထောင်မှာလူ၃၀၀လောက်ရှိတယ်ဆိုရင်ထောင်၅၀၀လောက်အကြဆုံးခံပြီးဖောက်ထွက်မှာလွတ်မဲ့အနေထားဆိုတော့အခြေအလဲဆွေးနွေးကြတာပေါ့ဗျဆွေးနွေးပြီးနောက်မှာတော့ထောင်ဖောက်ဖို့အ
Sita Bonan Jang Le Puzibo. Number two, Tonema Janine, Okejo, Do, Tanchonego, Yejona Deca, Luego Junime near Tabo. Number Le, the Giro Urigo, the Udame Lucien, Tata Lopo. Number Nga, Tuna Buduet, Lu at the Sea Warri, Suzambo. Number Chop.
ပါတီအတွက်တကယ်အသက်ပေးနိုင်မဲ့သူတွေကိုရွေးချယ်ဖို့နဲ့နံပါတ်9ရှုံးကြီးစိတ်ချရတဲ့ရှားသူဝဲသားတွေကိုတိကျအဖွဲ့ဖွဲ့ပေးဖို့ဆိုတဲ့အချက်ခုနှစ်ချက်ကိုထုတ်ပြန်လိုက်ပြီးထောင်ဖောက်ဖို့အတွက်ပြင်ဆင်ကြတာပေါ့ဗျာအဲဒီလိုပြင်ဆင်နေဆိုရမှာလဲနေချင်းညာချင်းပြီးတဲ့အလုံးမဟုတ်တာကြောင့်လမ်းနဲ့ချီအချင်းယူပြီးလုံးကြရတာပေါ့သူတို့အဖွဲ့တွေထောင်ဖောက်ဖို့ကိစ္စ
Lampu communica gombi, Lani communica magambu to Biogenam hobabo. The gay Pia Manguda, Yeda Tajin Pibarello, Siajo Matania Sautema, Pobiata Revia. Tona Vanule, Diderengo Lejayo, Babio Gomlevia, Turugo, Shenexa Dorabe. A jenga chained on a jack, Lojan kind allowed him hold over. Jaya Sasa, Nexa be, sim made up. Below Nexa the Lesoin, a jin arigo, jin Zadwin at do. Chi the lonely boy, don't win a shake. The owner at oo, a pian lamp by yai kai. Nakaune ye long tet. Dwarigo, than do neck cock. Sigra mean at a dog or two. Addy Nilan in it, Nexa movie lobby, sim made up. Dabimet, throw below best sim mimi. A jin arig dema, Badumba poga moloded at it. Tonga Sigango, a jenga at a bo danger like be, at the low jaina canyade a jenny dwelle, bo say larabo. Erilo, danger like da jong, duro porile, tong pobo seasongo, cana, tala yare subarobia. Tabi mate majagi mabe, taya woody tonga minimo wima, than that than we jaya be, that way pitted than we, bola rebia. Tonga lurigale, a pingamia, tonga lapon alabo, than that than we jaya be, adani be met. Adinaga, Bama, Tudu Chaja, Tamapido, Udevia. Tabim and Noya Mother, Adi the Nathan to Goja, Tong Bayariha, Turu Genariabo, Shine a Kainsirari, or his Sesurari, Malodobe. Chomo Bongin Arida, Lola Jare Sobe. Palo Lesoin, Turule, Genari Bellia. Tong Anna by New Year, Naukanjonda, Turuga Sela Sola, Shine like Loni Jada. The Gelo Genari Tompa Bideka, Digonugo Magina de Duga. Ojila wind the Malayan. Turu de magubia. Piro tompo bime a season ma, Turugo comodora job. The char genaru da luyen lume, Turugaro, taunemabe, jangayamabo. Tajan bayaruha, a genaru go miniature dubi, bony are subarobia. Tabime arariga le canavabe. Naviaduma, the nathan we tama jayaro raja. Turugo tona and die, shine and nesa like, Lojan kailan nebe, than the alani abo. Arilo nesa muru dema, a so wazo. Jonian don't do yet, Hushide. Adagaro, a genarigo, Massena, jinga y jobi, taukainabe. Buro cogaro, tongo pi bobia. Tongo pigo, din taukain be, nexa de chema. A genariga, baduma madaujaraja, jaya sasset, shine a canya debia. Palau down jacanya le soin. A gena neoma, danya pinta no look, they so not at tea with sovaro. Adi the rena jayo, jana a genarigale, bawe pipi charo meso be lonely look. Tongpo sees any chica do maja. Menepian, tainting tire abo. Tajiva ure male. Bames ure abojiga, lon sejija lujivia. Bameha, edit the rinjaja jame, Kramia on jibi, drume chame, lo yobia. Duro puegale, bamego, menepian, downmanbi, chomo bime, sejilone abamega, mea wubia. Dandi dwe bayarego, or his seso be. Nea didi, tamena masabu sobe. Duro pue male, dandi go mene downmanbi. Bamego, Pianchoarabo. Biro, a gentleman, not a sova, Jonia Mut Hugaro. O da Sweresura, Gaysabe. O da Sweresura, they knew Yajajin, a duni Taina go Bioraba. The Chatown Rima, O da Swere, Gaysari, she be met. Anna by New Dean, Pimian Tana, Yeju Raja. They be pilim, she be met. Daya Wari Tom Magaro, O da Swere Gaysago. Anna by Nigasa, Queen Butabi. Bobo Tintin will load Abia. A genari dema, show ye a door then she be. Then a red do you go. Danzi Riga, Ozame, Mubu Lodaja, Mane, Gawagaya de Sovaro. Palau Jonia B, Audanja de Lesura, Senna da Chibidovia. Oda Swede Gizago, a Jena Riga, Deni Denyota Sanjena de Kama. Anna Bainui, Danzi Riga, Nesad Nidimu, Tatrena Jabiane. Aragaro, a Jena and Amigo Coreca, Pialo Matukaime, Shinlo Tukainabia. A Jena Rigale, Shakayalo de Dwabadi, Shinlo Matugu Sobi, Duna Mecora, Pialo Vian Tujare. Drugo Adilo Tuli, Janyan Nan Jaikanyaline, Nausoma, Shin Lem Hope, Pialem Hobe, Hogelu Piantura Nebe, Digesa Bidware Sovaro. Adilu Ripibi and Noma, Duro Puerigale, Mulaga Tom Pobo Sizingo, Tedememe, Piano Jare.
အဲ့ဒီလိုလုံးမှလည်းဒီငရေကန်းကြီးကလွတ်မှာကိုဗျအဲ့ဒီအစီအစဉ်တွေကိုတန်းသီးတွေဘာယာတွေမသိအောင်တိုးတိုးသိသိလုံနေရင်ထောင်ပြင်းမှာတနတ်တန်တွေပြန်ကြလာရရောဗျအဲ့ဒီတနတ်တန်တွေကြားရလေလေအကျဉ်းသားတွေလည်းအားတက်လေလေပဲပေါ့ထောင်ဘာယာတွေတန်းသီးတွေကတော့တနတ်တန်ဇာတ်တိုက်ကြားရပြီဆိုရင်အကျဉ်းသားတွေကိုရိုက်တာတို့ဆဲတာတို့မလုပ်တော့ပဲမျက်နှာချိုသွေးလာပြန်တာပဲဒါပေမဲ့အဲ့လိုအနေထားမှာတရင်စိုးတစ်ခုကြားလိုက်ရတယ်အဲ့ဒါကတော့သူတို့နိုင်ငံရေးအကျဉ်းသားတွေကိုအင်းစိန်ထောင်နဲ့ရွှေ့မယ်ဆိုတဲ့သတင်းပဲ။တာယာဝရီမာကတနတ်တန်တွေဇက်တိုက်ကြရလို့မလုံခြုံတာကြောင့်သူတို့ကိုအင်းစိန်ထောင်စီပြောင်းမယ်ပေါ့ဗျာ။တကယ်လို့အင်းစိန်ထောင်သာရောက်သွားရင်သူတို့အစီအစဉ်တွေအကုန်ကမောက်ကမဖြစ်ပြီးထောင်ဖောက်ပြေးဖို့လည်းမလွယ်တော့ဘူးပေါ့။အကျဉ်းသားတွေကလည်းအဲ့ဒီသတင်းကြားကြချင်းဘာပဲဖြစ်ဖြစ်ထောင်ဖောက်ကြမယ်ဆိုပြီးလှုပ်ပေမဲ့သတင်းကမသေးကြသေးတာကတကြောင်ထောင်ဖောက်ဖို့ပြင်းစင်စရာရှိတာတွေကလည်းမပြီးသေးတာတကြောင်မို့အသာပဲအချိန်ကြီးစောင့်ကြည့်နေရတာပေါ့ဗျာ။နောက်ရမှာတော့အင်းစိန်နဲ့အုတ်ကန်ကြားမှာတိုက်ပွဲအပြင်းထန်ဖြစ်နေလို့ထောင်ပြုံးဖို့ကိစ္စကိုယာယီရန်နာထားတယ်လို့သတင်းကြမှာအကျဉ်းသားတွေလည်းတပြင်းချနိုင်တော့တယ်ဗျ။ဒီလိုနဲ့1949ခုနှစ်ဇန်နဝါရီလမှာတော့အပြင်းမှာလွတ်လပ်ရေးအောင်ပွဲကြီးဆင်နွှဲနေတယ်လို့ထောင်ထဲမှာလည်းလွတ်လပ်ရေးအောင်ပွဲကိုပျော်ပျော်ရွှင်ရွှင်ဆင်နွှဲနေပါတယ်လို့အာဏာပိုင်တွေကသေုပ်ဖော်ချင်တာပေါ့။ဒါကြောင့်သတင်းသမားတွေဓာတ်ပုံသမားတွေကိုငှားပြီးထောင်ထဲမှာလွတ်လပ်ရေးအားသာပွဲလုပ်ဖို့ပြင်ကြတယ်။ဒါပေမဲ့အကျဉ်းသားတွေကဒလောင်နှိမ့်ဆန့်ခံပြီးနေနေရတဲ့ထောင်ထဲမှာဘသူကများထောင်အာဏာပိုင်တွေပုံဖော်ခြင်းသလိုမျိုးလုပ်ပေးနေမလဲဗျ။ဒါကြောင့်လွတ်လပ်ရေးအားသာပွဲကိုဝင်မပြိုင်တော့ဘူးလို့ပြောတော့အကျဉ်းသားတွေကိုခွေးရိုက်နွားရိုက်ထတ်ရိုက်ကြပြန်ရောဗျာ။ဘလောက်ရိုက်ရိုက်အကျဉ်းသားတွေကမတုံမလှုပ်ဖြစ်နေတော့ရာဇဝေးသားအကျဉ်းသားတွေနဲ့သူတို့နောက်လိုက်တွေကိုပဲထည့်ပြီးအားသာပွဲကိုပျော်ရွှင်စွာကျင်းပနေကြပါတယ်လို့ရတော့တာပေါ့။သူတို့ကိုတော့အာဂါသာပွဲတဲ့ဝင်မပါပေမဲ့ကွင်းပြင်ကနေပိယိတ်လှုပ်ဖို့အတင်းကျပ်ခိုင်းစေတာကြောင့်ပွဲကြီးပိယိတ်အဖြစ်နဲ့ပဲနေကြတယ်။ထူးထူးခြားခြားအနေနဲ့အဲ့ဒီနေ့ကထောင်ထဲမှာထောပတ်တမင်းနဲ့ကြက်သားဟင်းကျွေးခဲ့တယ်ဗျ။ဆရာကျော်များတန်းကတော့ထောင်ကြတဲ့ကာလတလျှောက်လုံးမှာပထမဆုံးနဲ့နောက်ဆုံးစားခဲ့ရတဲ့အကောင်းဆုံးအစားအစာလို့ရေးထားတယ်။ဒီလိုနဲ့နောက်ရက်တွေမှာတနတ်တန်တွေကြားလာရပြန်တာကြောင့်အကျဉ်းသားတွေခမရအားတက်ကြတာပေါ့။ထောင်ထဲမှာလည်းတနတ်တန်တွေကြောင့်လွတ်လွတ်လပ်လပ်ဖြစ်နေတော့အပြင်ကနေထောင်ပေါက်တာနဲ့ပတ်သက်ပြီးညွန်ကြားချက်ရောက်လာတယ်။အဲ့ဒါကတော့ထောင်ဖောက်ရေးနဲ့ပတ်သက်ပြီးအပြင်ကသဘုံတပေါင်းစုကမကြခင်လုံးတော့မယ်လို့ပြောသလိုထောင်ထဲမှာအကျဉ်းသားတွေကိုနှိမ့်ဆက်ညှဉ်းပန်းတဲ့ယာသဝက်ကောင်တွေရဲ့နာမည်ကိုလည်းစည်ရင်းလုတ်ခိုင်းလိုက်တဲ့ညွန်ကြားချက်ပဲဗျ။ဘာယာတွေတန်းစီတွေကအာဏာပိုင်တွေရဲ့ခိုင်းစင်မှုကြောင့်သာလုံရတဲ့သူတွေဖြစ်တာကြောင့်စီယုံရလွယ်တဲ့သူတွေရှိတယ်။တချို့ကတော့မဟုတ်ဘူး။ဘာပဲဖြစ်ဖြစ်သူမနာရင်ပြီးရောဆိုပြီးအကျဉ်းသားတွေကိုတတ်တတ်မဲ့နှိမ့်ဆက်နေတဲ့သူတွေလည်းရှိတယ်ဗျ။အဲ့ဒီလူတွေကိုတော့နာမည်စရင်းနဲ့ထည့်ထားလိုက်ရတော့တာပေါ့ဗျာ။သူတို့တွေထောင်ဖောက်ပြေးဖို့ရပိုင်းလောက်အလိုမှာပဲသတင်းစိုးကြီးကြားလိုက်ရတယ်။အဲ့ဒါကတော့ဘိုးချင်းဆိုတဲ့စစ်ဘက်တာဝန်ခံတဦးရဲ့ပြောကြားချက်ပဲဆိုပါတော့။သူ့ရဲ့ပြောကြားချက်ကတော့တာယာဝရီကိုသူရှိနေသူဖြစ်တဘုံနေလက်ထက်အကြမခံဘူး။တကယ်လို့တဘုံနေရောက်လာရင်ထောင်ထဲကလူတွေကိုအပြင်ထုတ်ပြီးရှေ့တန်းကနေစည်းသေးသွားမယ်လို့ပြောလိုက်တာပဲ။ဒီတော့အကျဉ်းသားတွေခင်ဗျာအပြင်ကထောင်လကားဖွင့်ပေးဖို့လာတိုက်ခိုက်ကြပြီဆိုရင်တော့သူတို့ကိုရှေ့ကနေအသေးခံခိုင်းမှာမို့စိတ်တက်တွေကြနေတာပေါ့ဗျာဒီလိုနဲ့1949ခုနှစ်ဧပြီလ9ရက်ညစင်နာရီအချိန်မှာတာယာဝရီမြို့ထဲကနေတနတ်တန်တွေစူညံနေအောင်ကြားလိုက်ရပြန်တယ်ခါတိုင်းကြားနေကြအတန်မျိုးမဟုတ်ပဲပွက်လောရိုက်နေတာကြောင့်အကျဉ်းသားတွေခင်ဗျာဂရင်အောက်ကိုဝင်ပုန်းနေရတဲ့အထိပဲဆိုပါတော့ကြီးတန်းတွေကလည်းထောင်ခေါင်မိုးပေါ်တရွှိရွှိနဲ့ဖြတ်သွားတဲ့အတန်တွေကြောင့်ကောင်းတော်မဖော်ရဲကြဘူးပေါ့ဗျာအဲ့ဒီညကထောင်သားတွေအကုန်လုံးတယောက်မှမအိတ်ကြပဲကိုအဖွဲနဲ့ကိုစုဝေးပြီးအချင်းတွေကိုစောင့်ကြည့်နေကြတယ်အဲ့ဒီအချိန်မှာတန်းစီရောက်လာပြီးထောင်တကားဖွင့်တဲ့အခါသူ့ကိုလည်းခေါ်သွားပေးပါဆိုပြီးရှ िख ို့တောင်းမှန်တယ်ဗျအချင်းသားတွေဟာသူတို့ကိုဘလောက်နှိမ့်ဆက်နှိမ့်ဆက်တခြားသူကိုရှ िख ို့တောင်းမှန်လေးမရှိပေမဲ့အခုလိုတန်းစီကသူတို့ကိုရှ िख ို့ပြီးတောင်းမှန်တာကြောင့်တနာပြီးသူနှိမ့်ဆက်ခဲ့တာတွေကိုလည်းခွင့်လွှတ်ပေးလိုက်ကြတာပေါ့ဗျာနောက်ရမနေ့အရောက်မှာတော့တာယာဝရီမှာတက်ဆွဲထားတဲ့ UNB တန်ရင်22ကတပ်မှုဘိုးအောင်မြင့်နဲ့ဘုံနေဝင်းတို့ဟာအစိုးရကိုတော်လှန်ပုန်ကန်ပြီးမြို့သိမ်းလိုက်ပြီလို့ကြေညာခဲ့တယ်။ထောင်ထဲကအကျဉ်းသားရဲဘော်တွေလည်းအပြင်ထွက်ရင်စနစ်တကျဖြစ်ဖို့လိုအပ်တာတွေတေချာပြင်ဆင်ထားပါလို့ပြောလိုက်တာကြောင့်ထောင်သားတွေခမရရုတ်တရက်စကားမပြောနိုင်ကြပဲမျက်ရည်တောင်ကျကြတယ်လေဗျ။ပြီးမှဟေးကနေကျွေးကြော်တန်ကြီးကတထောင်လုံးဟိမ့်ထွက်လာပြီးဝမ်းသာလွန်းလို့တယောက်နဲ့တယောက်ဖတ်ထားလိုက်တာအင်္ဂါမိမနဲ့တောင်အခုလိုဖတ်ထားမိမယ်မထင်ဘူးတယ်ဗျာဒါပေမဲ့အပြင်းမာသားမြို့သိမ်းထားတာထောင်ထဲမှာတော့ထောင်မှုတွေထောင်ပိုင်တွေနဲ့
အာနာပိုင်တွေကအရင်တိုင်းပဲရှိတော့မယ်ဗျ။ဆုံညာပေါ်လို့ရိုက်နေတဲ့ထောင်သားတွေကိုအကုန်ရိုက်နှက်ပြီးအခန်းထဲပြန်ဝင်ခိုင်းတာကြောင့်သူတို့လည်းအဖြစ်ပြက်ကိုမျက်စိလဲသွားတာပေါ့။ထီပေါ်ပြီးမှထီလက်မပြောက်သလိုအခုပဲဝမ်းသာရတော့မလို့အခုပဲငိုရတော့မလို့ဖြစ်နေတော့အကျဉ်းသားတစ်ချို့ကလည်းသူတို့ကိုလှုပ်မပေးရင်အခုပဲထောင်ပေါက်မယ်လုပ်နေလို့မနေ့ပြန်တားရတယ်။ ဒီရီရဲ့တော့စောင့်ကြည့်ခိုင်းပြီးနောက်ရက်စနေထိုးလို့မှလှုပ်မပေးဘူးဆိုရင်အကျဉ်းသားတွေရဲ့ဆန္ဒအတိုင်းဖြစ်စေရပါမယ်လို့ပြောရင်အတာပြန်ငြိမ်နေလိုက်ကြပြန်ရောဗျာဒီလိုနဲ့နောက်ရက်မနက်9နာရီမှာထောင်တကားကြီးပွင့်သွားပြီးအကျဉ်းသားတွေအကုန်လုံးအရေးကန်းလို့ဖြစ်နေတဲ့တာယာဝတီထောင်ကြီးကိုနှုတ်ဆက်ရမယ့်အချိန်ရောက်လာတာပေါ့ထောင်သားတွေကတော့စိတ်ထဲမှာတန်တရားရှိနေကြသေးတော့မင်းကလို့တအား
Luga, Turugo, Quinlo Taja Bime, Sejilone Abamegado, Quimelo Pubia, Turugo, Ogada Jinka Kaine Durigo, Corbi, Diago, Linga Jessilo, Shide Sobe, Nala Milo, Nara so in Tajabi, Manabu soma, Shida Yatare, Pido, Twidemia Dandiri, Bayarigo, Corbi, Tushima, Orutan Shiko Kainavia, Taunariga, Turugo, Bamam Biovime, Abamegado, Aya Bayago, Yasachi in Abobia. Dilone, Taya Wi Tonga, Nanga Jinarugo, a gon loop baby. Eddie Tongo, Ocho Credit, Tong Bine, Tong Moodunet, Tong Anna Wine Gono, Eddie Tongemabe, Biancho Tala Jare. The Cho Tongema, Paloma Biomiade, Jaiwezari Godo, the Bonda Bonduga, Choda Cordwabi, Lamabe, Gesa Dona Jarabo. Now Yama, Tong Bine, Tong Anna Wine Gonongo, Bimua Tongima, Bianjibi, a moot Sisiga Jare Sobaro. Mugu se be de Sompia Jagaro, Tong Anna Bainuha, Soya Mudan Piba Yenet. A coolo genarebo, Nason Hima Muri Lodaha, a 10 main jonsuda, de Ayonga Lamakan Mubo. Daja, Tong Bani Ujene, Jigan Baya Mongian Mono Uga Luebi, Janet Tong Mudunet do, a genarego, Nason Hima get it. De canary a gonongo, de la charma like this will be, Sompia Kajarevia. Tong Bani Ujene, Jigan Baya Mongian Mono Godo, Tong and Senate the Charibi. ဒေတန်ကြခံရတဲ့အချားထောင်အာနာပိုင်းတွေကိုတော့ပေါက်ခေါင်းမျိုးနဲ့ပေါင်းတဲ့လေချားမှာရှိတဲ့တောင်စင်းဝတောင်ချားပေါ်မှာတနက်နဲ့ပြစ်ခတ်ပြီးအဆုံးစီရင်လိုက်တယ်ဆိုပါတော့ဗျာဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးကြလို့ကျေးဇူးတင်ပါတယ်ခင်ဗျာနောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်ခင်ဗျာ